哦，前面。你读的江多大？阿潘桥。目前的大部分，俺那对嘛，把他们从六六耍可以到亚路表选的米嘞。这边的大妈拉萨牛肉锅，你比如路烤皮、乌德山呢、西格西呢、苗白鸡、菜呢、西白马、满呢、老白马、卡刀呢、张白马。小石头内沙子片快下大嘞，那高楼啊，你我开一年比那西单里的酷狗要大嘞。西单里的等你阿妈，路外面苏维比苏娘说，奥黑你的对，牛七个托你阿哥面试拉开嘞。阿弟你阿要吗？路外那屋单家你阿对阿嘞，单边半夜你妈卡上跟西的西面的酷西维。身边宝妈在看这面，家人家里看眼里头是的。那边宝妈我龙在那带晒个，乌德山的大爷途中说带路人去吃白肉去打他的。大伯哥带边回去也都三文沙抓都给接受的。第六日个啥人对眼呢？我当问边来钱的路提多说的。龙眼的乌哥。都屋内的屋，这一点先便宜点呗。单边伢明年拉倒嘞，大不个江多大的屋比比，阿姆路阿姆呀便宜嘞。先便宜的屋嘛，都屋个冷水锅盖他比，钱都屋嘛，他那了锅盖水他嘞。看那家里卡冷水盖他嘞，龙眼个他那了锅原生熬，比如奶奶对，他那了的妈妈想比来呀嘞。继续你都不得当面吗？那口老王 TV 阿被炸嘞！别问我，直接牺牲你都六万几吗？还没完蛋呢！六个月那个秒干来呗！我的身体大爷，阿多松、初中松、单六零八被表露，这浪刷哦黑嘞啊！不得当面个阿被炸嘞！大不个抽六个月 TV， 你拿小妹个？这老年人讲我面阿多松、单六零那个？我打完病来人咯，第六高庙个阿达里奶奶咯，给爷嘞。牛七个查埔也是看过，想知道嘞。好吧嘞，哥，查边妹我都那么辛苦嘞。记得咱妈单边伢途中都那把路片马跑路，说嘞。那好也是看过，那趟那嘞龙眼树啊，西毛烟，古路路啊，走路得到个天地垃圾啦，乌德山。单路人学会过肩膀里的动业细微，单路人要动在脚会变家的。苦恼说变大的鸟个是卡定于他的初中中单路人呢，苦路路他的心会变来，脑干里边眉毛里路就出门的那路上表表里的，大不个没看见正面撇不拉比，变没变变没，这老年的度过面。阿多松带路人呢，也是阿一路老表呢。牛七个大步来个随便，大步四个提马瓜，阿如个可以多要欧美路倒霉呢。大步个那个别来呢，看那里把瓜没加把不，变为嘛问变来人就没有把不。阿如也单算也不老实来说啦，来对第二大步路说嘞，你看嘛。那好努力的个，单边外国季节时阵里的六阿姐小拉呢？毛衣侬啊，单边外为么六拉罗没面呀？查不个见过过来呗？好的，就问边面罗说的。六阿姐个查不也有一个轻松轻松几杯泥巴哦？毛衣啊，哎那么细的六表那罗没面呀？六表十十八边八片罗没阿来罗说的。六阿姐个，这边个路标的啦，身边温习的路，时间怎么差路吧路？所以啊，知道吗？六阿姐个，查不回来个设备，六阿姐个撇下，边边去也都靠上呢。边边金发人的也都晓得个，查不个那个苗皮，脑神经边部晓得嘞，单路的嘛个呀。我的身大毛皮没，特地个罗，开不苗包路，我黑来的。那丫头嘞，六个个大步问小大叫，没见么那汉片，手点点寄来的，冷些个胃炎来的，大步个没病病病，寄来想哦，
ကိုကောင်းကိုပြန်ရိုက်နေဦးမယ်လို့လောင်းပြောင်းနေပြိုင်ပွဲကိုကြီးကျက်စီစဉ်နေသူလိုဟာကြီးကကြာဖို့ပဲတို့လဲပြီးမောင်ရင်ကပါလက်နဲ့ကင်မလဲတယောက်နဲ့တယောက်အန္တရာယ်မဖြစ်အောင်တော့အချိုးကိူးဆိုင်ပြီးတိုက်ခိုက်ကြပါအနိုင်ရှုံးပေါ်ရင်တော်ပြီလို့တတိပဲကြာဖို့ကလှန့်ရှည်ဝှေ့ရမ်းနေသူကိုကြည့်ပြီးသူ့လောက်တော့လက်နဲ့ကင်စရာမလိုပါဘူးကျုပ်ကလက်နဲ့မဲ့နဲ့တိုက်ခိုက်မယ်လို့ဆိုရင်လှန့်ရှည်ကြိုက်ထားတဲ့လူငယ်ကမျက်နာမဲကနေဖြစ်သွားတယ်တိုင်းပြိုင်ပွဲကြီးရှုနေသူများမှလည်းလွန်စွာအံ့ဩသွားတယ်။ပြိုင်ပွဲမှာအနိုင်ရသောလူငယ်မှာဒီမျိုးမှာအကောင်ဆုံးတိုင်းသမားဖြစ်ပြီးတိုင်းဆရာကြီးတို့ရဲ့သားဖြစ်တယ်။ဒါကြောင့်တာဖို့ကိုမိမိကိုယ်ကိုမိမိအထင်ကြီးနေသောလူငယ်လို့ယူဆတာလေလုံးထွားတဲ့ကောင်ကိုကောင်းကောင်းဆုံးမလာဆန်ပါ။ဒီမျိုးမှာလူကြားတွေအတွက်နေစရာမရှိဘူး။စသဖြင့်ဝိုင်းဝန်းလောင်ပြောင်းနေ။ကြဘူးကပရိသတ်များဘက်သို့ကြည့်ပြီးရှေမောလိုက်တယ်။ကျုပ်ကလူကြွားမဟုတ်ဘူးဆိုတာမကြခင်သက်သေပြပါမယ်။ခမားတို့လူဆန်းကောင်းကြီးကျုပ်နဲ့တွေ့ရင်မရှုမလရှုံးရမယ်လို့ဆိုတယ်။ဒီခါအနိုင်ရထားတဲ့လူငယ်ကစိတ်ကိုမထိန်နိုင်တော့ပဲ။ဟေးလူအပေါ်ဒီပြောမနေနဲ့ပြိုင်စရာရှိတာပြိုင်ကြမယ်။လက်နဲ့မကင်ဝင်မှုဆိုလဲလက်နဲ့မဲ့တိုက်ခိုက်ကြမယ်လို့စိန်ခေါ်လိုက်တယ်။ကြဘူးကခေါင်းကိုညိပြီးသိကောင်းတာပေါ့လက်နဲ့ပါရင်ကိုလူကိုထိမှဆိုလို့ထိမ့်ပြီးတိုက်ခိုက်နေရအောင်မယ်လို့ဆိုတယ်။ဒီခါလူပါကြီးကတိုင်းပြိုင်ပွဲကိုစတင်ရန်အချက်ပြလိုက်တယ်။တိုင်းပြိုင်ပွဲစတင်တာနဲ့လူငယ်နဲ့တပူကရှေ့တူတူကခါအာမန်အပြေးပါတဲ့လက်သီးများနဲ့စတင်တိုက်ခိုက်တယ်။လူငယ်ကခွန်အားလွန်စွာတတ်မှာပြီးထိုမျိုးကလေးမှာတောင်ဖြိုလက်သီးလို့တင်စားအခေါ်ခံရသူဖြစ်တယ်။ဟာဟာဟာဖြည်းဖြည်းလို့ပါကိုလူရဲ့အစမှဒီလောက်ကြီးလုံနေရင်ခဏနေရင်ကိုလူရှာထွက်ပြီးတည်လိမ့်မယ်လို့ဆိုတယ်။ပရိသတ်များကတောင်ပိုလက်သီးချက်များကိုအေးဆေးစွာခုခံကာဝယ်နေတဲ့တာဘူးကိုကြည့်ပြီးမျက်လုံးပြူသွားတယ်။တာဘူးကလူငယ်ရဲ့လက်သီးချက်များကိုအေးဆေးစွာဖယ်ရရင်လူငယ်ရဲ့ဖယ်ချေကိုသိမ်းရိုက်လိုက်ရာလူငယ်ကမြေပေါ်သို့ဖိုင်းကနေဖိန်ထန်ရက်လဲကျသွားတယ်။လူငယ်ကရှက်ရှက်နဲ့မြေပေါ်မှာခုန်ထားပြီးရှားကနေအော်ခဲကတာဖို့အားလက်သီးလဝက်ဆောင်ခြေထောက်များနဲ့ပြင်းထန်စွာတိုက်ခိုက်တယ်။တာဖို့ကကိုကိုရိမ့်နေပြီးအေးဆေးစွာရှောင်တိန်နေပြီးလူငယ်ရဲ့ခြေတစ်ဖက်ကိုဆုပ်ကင်ပြီးအားနဲ့ဆောင်တော်ရလူငယ်ကလေထဲမှာမြောက်တက်သွားကပရိသတ်ထဲသို့ထိုးချသွားတယ်။ပရိသတ်များကအကြမနာစေရန်ဖန်ဆီထားရတယ်။မျိုးချစ်ကတာဘူးနဲ့လူငယ်ရဲ့တိုက်ပွဲကိုကြည့်ရင်မတိမတာခေါင်းရမ်းလိုက်တယ်လူငယ်ကတာဘူးရဲ့ပြိုင်ပွဲမဟုတ်တာဘူးကစက်ပေါ်ဒီကျောင်းတော်မှာတင်ကြားလေးချင်းပေးခံရသူဖြစ်တဲ့ဖြင့်ပညာဆင့်မှာလူငယ်နဲ့မရှင်နိုင်အောင်မြင်မာလွန်နေတာဘူးကဒီပြိုင်ပွဲကိုဆက်လက်ပြီးမရှင်ပြိုင်သင့်ဟုထင်မြင်မိတယ်ဒီခါမှာဆင်မြင့်ပေါ်မှာစာကန်းစီနဲ့ကာရင်ထားတဲ့အခန်းငယ်ကလေးမှစာခန်းစည်းကိုလက်ပြီးတစုံတယောက်ကချောင်းမြောင်းကြည့်ရှုနေကြောင်းတတိထားမိတယ်။တေချာစွာကြည့်လိုက်တဲ့အခါခန်းစည်းနောက်မှချောင်းမြောင်းကြည့်နေရမှာမိမ့်မပြိုတယောက်မှတွေ့ရတယ်။မိမ့်မပြိုကပြိုင်ပွဲနဲ့ဘလို့ပတ်သက်နေလဲမသိ။ဒါကြောင့်အနီးမှာရှိတဲ့လူကြီးတို့ကိုကပ်ပြီးဦးလေးစာခန်းစည်းနောက်ကမိန်းကလေးကဘာတူလဲ။သူကတိုင်းပြိုင်ပွဲနဲ့ဘလို့ပတ်သက်တယ်လဲလို့မေးမြန်းရ။မျိုးချစ်ရဲ့မိကိုလူကြီးကအဟောဟန်ဖြင့်ကြည်ပြီးမောင်ရင်တို့ဒီကိစ္စကိုတကယ်မသိဘူးလားအံပါခွာဒီเจ้าကိုမသိဘဲနဲ့တိုင်းပြိုင်ပွဲဝင်ရတယ်လို့ပြိုင်ပွဲကိုဥဆောင်ကျင်ပါနေတဲ့သူကချန်လီတဲ့သူကသူ့သမီးလေးလီလီအတွက်ဖိုးစာပတ်ရှာနေတာကွာလို့ပြောရမျိုးချစ်ကအံဩသွားတယ်ဖိုးစာပတ်ရှာနေတာဟုတ်လားဘလို့ရှာတာလဲလို့မေးမြန်းတယ်လူကြီးကချောင်းဟန်ပြီးချမ်းလီကတိုင်းပညာရှင်တယောက်ကဒါကြောင့်သူ့သမီးကိုဖူးစာဘက်ရွေးတဲ့အခါတိုင်းပြိုင်ပွဲလုပ်ပြီးဖူးစာဘက်ရွေးရတာပဲဒီပြိုင်ပွဲမှာအနိုင်ရတဲ့သူဟာသူ့သမီးကိုယူရလိမ့်မယ်လို့ဆိုရမျိုးချစ်ကမျက်လုံးပြူသွားတယ်။ဟိုက်ဒါဆိုရင်ဒုက္ခရောက်ပြီးကျုပ်တငယ်ချင်းကိုဆက်မပြိုင်ဖို့ဒါမှဖြစ်မယ်ကျုပ်တို့ကဖူးစာဘက်ရွေးရဆိုတာသိတာမှမဟုတ်တာလို့
အလန့်တကြားရေရော်တယ်။လူကြီးကမျိုးချစ်ရဲ့မျက်နှာကိုမယုံသင်္ကဟန်ဖြင့်ကြည့်ပြီးဒီအကြောင်းကိုမသိဘူးဆိုတာဟုတ်ရဲ့လားကွာ။တိုင်းပြိုင်ဖို့မလုပ်ခင်6လလောက်ခရေကအနီးနားမြို့ရွာတွေကလမ်းဆောင်လမ်းကွာတွေမှာဖူးစာဖတ်ရွေးမိအကြောင်းကြော်ညာထားတာပဲလို့ဆိုရ။မျိုးချစ်ကလူကြီးရဲ့အမေကိုမဖြေတော့ပဲလူအုပ်ကိုတိုးဝေပြီးရှေ့တိုထွက်ခဲ့တယ်။တာပုတာပုရင်တိုင်းပြိုင်ပွဲကိုရှက်လိုက်တော့ဟေလို့အော်ဟေတယ်။တာပုကသူ့ရဲ့ပြိုင်ပွဲလူငယ်ရဲ့လက်တီးချက်များကိုအေးဆေးစွာကာဝယ်နေရမှလှည့်ကြည့်ပြီးဘာဖြစ်လို့လဲကွာဒီမှာတွေးတောင်မပူသေးဘူးနေပါအောင်ကွာလို့ပြန်လဲပြောဆိုတယ်။မျိုးချစ်ကတာပုရဲ့စွတ်တရွတ်လုပ်တဲ့အချင်းကိုသိနေတဲ့အတွက်ပြိုင်ပွဲကိုဖျက်ရန်ဆုံးဖြတ်လိုက်တယ်။ဒါကြောင့်ပြိုင်ပွဲကိုကာယံထားတဲ့ဂျိုးမျိုးကိုကြော်ခွပြီးစီဝိုင်းအတွင်းသို့ဝင်ကတာပုကိုဆွဲခေါ်တယ်။ဒီခါတိုင်းပြိုင်ပွဲကြည့်ရှုနေတဲ့ပရိသတ်များကလှုပ်လှုပ်ရွရွဖြစ်သွားတယ်။မြို့ချစ်ကတာပုရဲ့လက်ကိုဆွဲပြီးတာပုပြိုင်ပွဲကိုရက်လိုက်။မင်းဘာမှမသိပဲဆက်မပြိုင်နဲ့လို့ဒါစီရ။တာပုကအတင်းယုံခံပြီးမြို့ချစ်မင်းဝင်မရှုံနဲ့ငါဒီကောင်ကိုနိုင်အောင်တိုက်ရအောင်မဲလို့ဆိုရမြို့ချစ်ရဲ့ရင်ဘက်ကိုတွန်းပြီးလေထဲမှာတပတ်ကျွမ်းပစ်ကပြိုင်ပန်းလူရဲ့ရှေ့သို့ရောက်သွားတယ်။တာဘုကမြို့ချစ်ဝင်ရှုပ်တဲ့ဖြင့်ပြိုင်ပွဲကိုအဆုံးသတ်ရန်ရည်ရွယ်လိုက်တယ်။ပြိုင်ပန်းလူငယ်ရဲ့မျက်နှာကိုခြေနဲ့တစ်ချက်ပြီးတစ်ချက်ခတ်လိုက်တာလူငယ်ကမြေပေါ်သို့ဘိုင်းကနေလဲကျပြီးမိမျောသွားတယ်။ဒီခါမှာတာဘုကမြို့ချစ်ဘက်သို့လှည့်ပြီးရှီမောကဒီကောင်ကိုအနိုင်မတိုက်သေးပဲနဲ့ပြိုင်ပွဲကိုရလိုက်ရင်ငါလူညံကြီးဖြစ်သွားမှာပေါ့မျိုးချေရလို့ဆိုတယ်။မျိုးချေကတာဘူးကိုစိတ်ဆိုးနေရနဲ့ကြည်လိုက်တယ်။ဟတ်ကောင်တာဘူးမင်းပြိုင်ပွဲစည်းကမ်းကိုဘာမှမသိပဲနဲ့ပြိုင်နေလို့ငါကတားရတာကွာ။ဂျာရိုးရိုးတိုင်းပြိုင်ပွဲမဟုတ်ဘူးဖူးစာပဲရွေးနေလား။ဒီပြိုင်ပွဲမှာနိုင်တဲ့သူကစင်ဘော်ကစာခန်းစည်းနောက်ကမိန်းကလေးကိုယူရမယ်လို့ပြောရတာဘူးကမျက်လုံးပြူမျက်စံပူဖြစ်သွားတယ်။ဟာဒါဆိုရင်တော့ပြဿနာပဲ။မိန်းကလေးကိုယူလို့တော့မဖြစ်ဘူး။ပြေးမှဖြစ်မယ်လို့ရေရွက်ခါအနည်းသူရောက်လာတဲ့ပြိုင်ပွဲချင်းမသူလူပါကြီးကပေကိုပြေးမှလဲလို့ဆိုကတာဘူးရဲ့လက်ကိုကန်ရင်းမိလိုက်တယ်။တာဘူးကအထိတ်တလန့်နဲ့ဒီလိုပါ။ကျွန်တော်တို့ကဒီပြိုင်ပွဲကိုဖိုးစာပဲရွေးတယ်ဆိုတာမသိလိုက်ဘူး။ကျိုးရိုးတိုင်းပြိုင်ပွဲအောင်မေးပြီးဝင်ပြိုင်လိုက်တာ။ဒါကြောင့်ကျွန်တော်ကိုတောင်းဝင်ပြုပါလို့ဆိုရင်တာဘူးရဲ့စကားကိုနားထောင်ပြီးလွန်စွာစိတ်ဆိုးသွားတယ်။ဘာကွာမင်းကငါတို့တားဖောက်ကိုအရှက်ခွဲတာလား။ဖူးစာဘက်ရွေးဖို့တိုင်းပြိုင်ပွဲလုပ်တယ်ဆိုတာဒီတနေ့မှနေမကဘူး။အနီးနားလူငယ်တွေအားလုံးသိတယ်လို့အော်ဒီဟဲ့ကျဲပြောတယ်။တာဘူးကခေါင်းခါ၍ကျုပ်တို့မသိတာရုံပါဗျာ။ကျိုးရိုးတိုင်းပြိုင်ပွဲအောင်မေးလို့ဝင်ပြိုင်မိတာပါလို့ဆိုတယ်။လူဝါကြီးကစိတ်ဆိုးဟန်နဲ့မတိရအောင်မင်းတို့ကမျက်စိနာတွေကန်းနေလို့လားလို့မေးမြန်းတယ်။တာဘူးကခေါင်းခါပြီးကျုပ်တို့ကနေသူရင်ចောင်းတော်သားတွေပါဗျ။ចောင်းတော်တွေမှာ9နှစ်လုံးလုံးနေထိုင်လာခဲ့ရတာလူလောကတွေကိုဝင်ခွင့်ရတာဒီနေ့မှစတာဗျလို့ဆိုရ။တာဘူးရဲ့စကားကိုလူဝါကြီးကလက်ခံဟန်လို့စိတ်မရှိပဲဟတ်ကောင်အပေါ်ရေမပြောနဲ့မင်းငါသမီးကိုယူမလားမယူဘူးလားတခေါနဲ့ပြောတာဘူးကလက်ကပြပြီးကျုပ်တို့မှာတာဝန်တွေအများကြီးရှိသေးတယ်ဒီချိန်မှာအိမ်အောင်ပြုလို့မဖြစ်သေးဘူးဗျနောက်ပြီးကျုပ်မချစ်တဲ့လူကိုကျုပ်မယူနိုင်ဘူးလို့ဆိုရခန်းစည်းနောက်မှာမင်းမပြောရဲ့အတန်းထွက်ပေါ်လာတယ်အဖေသမီးသိချက်တာပဲဒါကြောင့်ဒီအစီအစဉ်ကြီးကိုမလုပ်ပါနဲ့လို့ပြောတာဒီလူကသမီးကိုမယူချင်ဘူးဆိုတော့သမီးအရှာကွဲပြီပေါ့ဒါဆိုရင်သမီးကိုသမီးတက်တည်လိုက်တော့မယ်လို့ဆိုရင်ခန်းစည်းနောက်မှာထွက်ပြီးတိုင်းပြိုင်ပွဲဝင်လူငယ်တယောက်ရဲ့ဓာတ်ကိုယူကရှင်ဝါကိုထိုးဆိုင်လိုက်တယ်ဒီအခါမှာလူဝါကြီးကလှင်မြန်စွာပြေးသွားပြီးသူသမီးလက်မှာဓာတ်ကိုလူယူလိုက်တယ်မလောက်ပါနဲ့သမီးရဲ့ဒီကောင်သမီးကိုယူစေရမယ်လို့ချော်မော်တယ်မြို့ချစ်ကအချိန်မှန်အမှန်တည်လိုက်တယ်တာဘူးရဲ့လက်ကိုဆွဲပြီးတာဘူးငိုင်းမနေနဲ့တော့ပြေးကြမယ်ဟေလို့ဆိုရင်ဒီခါလူဟုတ်ကြီးထဲမှာတယောက်ကငါတို့မျိုးကိုလာပြီးစော်ကားတဲ့ကောင်တွေကိုရှိုက်ဟာနှက်ဟာလို့အော်ဟေဟာလူအုပ်စုကြီးကမျိုးချစ်တို့နေတို့ပြေးလာလာကြတယ်မျိုးချစ်တို့ကမြင်းများကိုတုံးဆိုင်၍လူဟုတ်ကြီးနေမှာပြေးထွက်လာခဲ့တယ်
ပြိုင်ပွဲကိုဥဆောင်ကျင်းပတဲ့ဒူဝဲကြီးကမြို့ချစ်တို့နောက်တို့ခက်လန်းလန်းအထိပြေးလိုက်လာပြီ။ဟက်ကောင်တွေမင်းတို့လွတ်အောင်ပြေးနိုင်ရင်ပြေးပြီးတော့မင်းတို့ကိုတွေ့ရတဲ့ကြိုင်ဒါမဆိုင်မှုဟေလို့ခြေလောင်စွာအတန်ကြီးနဲ့အော်ဟင်းချန်ရိတ်ခဲ့တယ်။မြို့နဲ့အတော်တန်ဝေးတဲ့အရက်တို့ရောက်တဲ့အခါမြင်းများကိုအနာပေးလိုက်ပြီးတာဘူးကရှီမောလိုက်တယ်။ငါကံကောင်းလို့မိမရတော့မှာပါလားလို့ပြောဆိုရာမြို့ချစ်ကဒါသင်ကန်းစာပဲတာဘူးလောကမှာအရာရာကိုတေချာစူးစမ်းစစ်ဆင်ပြီးမှလုပ်ရမယ်လို့ကျောင်းတော်ကသင်ပေးခဲ့တာမင်းမေ့နေပြီလား။မင်းရဲ့မစူးစမ်းမစင်ခြင်းပဲလှုပ်ချင်အားလှုပ်တတ်တဲ့အချင်းကြောင့်တစ်ဖက်ကမိန်းကလေးလဲအရှက်ရပြီးကိုကိုကိုတတ်တည်ဖို့တောင်းချန်ခဲ့တယ်။ပြိုင်ပွဲစည်းကမ်းကိုတည်တည်ချာချာမမေးမိတာငါအမားခွာလူပါကြီးကလည်းပြိုင်ပွဲအကြောင်းကိုငါနားလည်အောင်မပြောခဲ့ဘူးလေခွာ။ငါကတော့အထူးချွန်ဆုံးတိုင်းလူလင်ဝေးပဲဆိုတဲ့ဆိုင်ပုံကြောင့်ဝင်ပြိုင်ခဲ့တာပဲခွာ။ကဲမြင်းတွေကိုခဏအနာပေးရအောင်အချိန်ကောင်းစွာရရှိတဲ့တပ်ပင်ကြီးအောင်မှာမြင်းများကိုအနာပေးတယ်။တိဘက်ဒေသမှာမြင်းများကိုမလိုအပ်ဘဲဒုံဆိုင်၍စီကလေးမရှိပေ။အေးစေးနေကန်စွာနဲ့စီနေလေရှိတယ်။နွားနဲ့လားတော်အမျိုးကိုတစ်နေ့ခိုင်းပြီးလျင်နောက်တစ်နေ့ဆက်ပြီးခိုင်းစီလေးမရှိပါ။ဒါကြောင့်တိရစ္ဆာန်များကပင်အလုံးလုံးတော်နေနဲ့အလုံးနာတော်နေရှိကြတယ်။လားတော်အမျိုးကိုအနာယူမယ်နေမှာခိုင်းစီရန်ခေါ်ယူမိပါကလားကမြေပေါ်မှာလဲချပြီးမချေနဲ့ကြောင်းဆန္ဒပြလေးရှိတယ်။ဒါကြောင့်မြို့ချစ်တို့ကတရက်ပြီးတရက်ခီးဆက်ခဲ့ပြီးနောက်ကြာပန်းတခင်မှရှိရာတဆန်ကပေါ်မြေယိုတို့တဖြည်းဖြည်းနေကြလာတယ်။တဆန်ကပေါ်မြေယိုကလာစာနေပြီးတော့နဲ့မိုင်40မြောက်ဝေခွာတယ်။မြို့တစ်မြို့တို့ရောက်တဲ့အခါစားတောက်ဆိုင်ကြီးဆိုင်တွင်ဝင်ရောက်စားတောက်တယ်။တာဘူးကတေယုစားစာများကိုမာယူပြီးတဝါတပြေစားတောက်နေခိုင်းမြို့ချစ်ကပတင်းပေါက်တို့တော်ပြီးမြို့ရဲ့ရှုခင်းကိုကြည်တယ်။မြို့ကစီကားတဲ့မြို့တစ်မြို့ဖြစ်တယ်။စားတောက်ဆိုင်ပေါ်ထမ်းမှကြည်လင်လူအများလှုပ်ရှားသွားလာနေရကိုမြင်ရတယ်။ဒီခါမှာမြို့ချစ်ရဲ့မြင်ကွင်းထဲသို့မြင်းနှစီရှင်တွဲပြီးစီလာတဲ့တိုင်းပြိုင်ပွဲကျင်းပတဲ့လူဝါကြီးနဲ့သူ့ရဲ့သမီးကိုတွေ့ရတယ်။သူ့ရဲ့သမီးကိုမြင်လိုက်ရလို့မျက်လုံးကျူသွားတယ်။ဒါကြောင့်နောက်တူလင်းများစွာလဲပြီးဟက်ကောင်တာဘူးဒီကုံမြန်မြန်လာကြည့်စမ်းလို့ဆိုရတာဘူးကခေါက်ဆွဲကြော်မြောက်ကိုပလုံပလောင်စားပြီးဘာလဲကွာဒီမှာစားလို့တော်လုံးကောင်းတော့စိန်ပြတ်အောင်မလုပ်နဲ့ကွာလို့ဆိုတယ်မြို့ချစ်ကတာဘူးအစားတော့ကြမ်းမနေနဲ့ကွာအန်ရဲတွေရောက်လာပြီလို့ဆိုရတာဘူးကမယုံကြည်ရနဲ့ဘာအန်ရဲလဲလို့မေးရမထချင်ထချင်နဲ့ထိုင်ရမှထားရလိုက်တယ်။ဒီအခါမြို့ချစ်ကတာဘူးရဲ့လက်ကိုဆွဲပြီးပတင်းပေါက်စီသို့ဆွဲခေါ်ကဈေးတနေရာတွင်မင်းမြန်းနေတဲ့လူဝါကြီးသားဖောက်ကိုညွန်ပြပြီးဟိုမှာကြည်စမ်းမင်းရဲ့ရောက်ခမလူဝါကြီးနဲ့မင်းရဲ့ဇနီးလောင်းလိုက်လာကြပြီလို့ဆိုတယ်။တာဘူးကလူဝါကြီးကိုမြင်တာနဲ့မျက်စိမျက်နှာပြတ်သွားတယ်။ဟိုက်ဟုတ်ပါရဲ့ဒါဆိုရင်အချိန်မရှိတော့ဘူးပြေးမှဖြစ်မယ်လို့ဆိုရင်ဒီချိန်မှာလူဝါကြီးနဲ့မိမမျိုးကစားတောက်ဆိုင်ဘက်တို့လဲပြီးမြင်းများကိုစီနေလာတယ်။မြို့ချစ်တို့အတွက်အချိန်မရှိတော့ဘူး။တာဘူးကလူဝါကြီးနဲ့မိမမျိုးကိုကြည့်ပြီးကြံရမရဖြစ်နေတယ်။ဒုက္ခပါပဲကွာ။ဘလို့ပြေးရမလဲမသိတော့ဘူး။ဒုနေ့ရောက်ဆိုင်နောက်ဝင်ပုံရင်ကောင်းမယ်လို့ဆိုရ။မြို့ချစ်ကငါတို့မြင်းတွေဆိုင်ဆေးကမြင်းဆောင်ထဲမှာချိုးချီထားတာမြင်နေပြီလား။မင်းတွေကိုမြင်ရင်သူတို့ရှိမိသွားမယ်ကွာဒါဆိုဘယ်လိုလုပ်ကြမလဲအမြန်ဆုံးထွက်ပြေးဖို့တနည်းပဲရှိတာပေါ့ကွာငါနောက်ကလိုက်ခဲ့ပြီးတော့လို့ဆိုကဆိုင်ပတင်းပေါက်မှမြေပေါ်သို့တစ်ဖက်ချင်းပြေး၍ခုံချလိုက်တယ်ဒီခါမှာဆိုင်ရှင်ကြီးကပတင်းပေါက်မှထွက်ပြေးလာပြီးဟေးလူတွေထမင်းမှုမရှိရသေးပဲဘယ်ထွက်ပြေးမလို့လဲလို့အော်ဟဲ၍ပြောဆိုတယ်မြို့ချစ်ကတီအိတ်ထဲမှာငွေရင်းကားတစ်ပြားကိုထုတ်ပြီးဆိုင်ရှင်လူဝါကြီးရှီယာတို့လှမ်းပြပေးလိုက်တယ်။ပူရာပြန်အန်းနေတော့ပြို့ကျုပ်တို့အရေးကြီးလို့သွားပြီလို့အော်ဟဲကမြင်းကိုအပြေးမောင်းနေခဲ့တယ်။မြို့ချစ်တို့ကကန်တီ၍လူဝါကြီးသားဖာနဲ့ထိတ်တိုက်မတူပဲလွန်မြောက်ခဲ့ခြင်းဖြစ်တယ်။ဆိုင်ရဲ့နဘေးလမ်းမှာချိုးခွေလာတဲ့လူဝါကြီးသားဖာကဒုံဆိုင်စီးနေလာတဲ့မြို့ချစ်နဲ့တာဘူးရဲ့နောက်ကျောကိုသာမြင်လိုက်ရတယ်။မြင်းများကိုဒုံဆိုင်စီးနေသွားလို့ဖုံများတထောင်းထောင်းထားကတိတ်ခွဲစွာမမြင်ရတော့ဘူးလူဝါကြီးသားဖကစားတောက်ဆိုင်ထဲသို့ရောက်တဲ့အခါ
ဆိုင်ရှင်လူကြီးထံသို့သွားပြီးမြို့ချင်းနဲ့တာဘူးရဲ့ပုံတရံကိုပြောဆိုကမေးမြန်းတယ်။ဆိုင်ရှင်လူကြီးကအံ့ဩဟန်နဲ့ကြည့်ပြီးကြီးကောင်လေးနှစ်ကောင်မိတ်ဆွေကြီးတို့နဲ့ဆေးရှင်နောက်ဆင်းမဲမြင်းကိုတုံဆိုင်ပြီးထွက်သွားတယ်။ကျုပ်ကလေးတွေကတနာကမာနဲ့အတော်အကျဉ်မကောင်းတဲ့ကောင်လေးတွေပြကျုပ်ဆိုင်မှာတဝါတစ်ပြဲစားတော့ပြီးပတ်စံမရှင်းမဲပတင်းပေါက်ကခုန်ချပြီးထွက်ပြေးသွားတယ်။ကျုပ်တို့အတင်းပြေးလိုက်ပြီးတောင်းတော့မှပတ်စံကိုမပေးတင်ပေးခြင်းထုတ်ပေးသွားတယ်လို့ဆိုတယ်။ဆိုင်ရှင်လူကြီးရဲ့စကားကြောင့်လူပါကြီးကထောက်ခေါက်လိုက်ပြီ။တော့ဒီကောင်တွေလက်မတင်ကလေးလွတ်သွားတာနားလေဗျာ။သူ့ရင်ဒေါ်လာလို့ချိန်မောင်းနေ။မြို့ချင်းနဲ့တာဘူးကမြင်းများကိုအပြေးနေလာပြီးနောက်မြို့သမျိုးတို့ရောက်တဲ့အခါဈေးတန်းလေးအတိုင်းမြင်းကိုမောင်းနေလာတယ်။တဲကိုအိမ်တဲအိမ်ကိုဝင်ကတဲခိုးတယ်။တိဘက်ဒေသမှာအခါချင်းငွေပေးပြီးတဲခုရတဲ့တဲခုအင်္ဂလိပ်များရှေ့ကလေးကပဲရှိတယ်။ရှာတီဥရုအေးမြလုံးတဲ့အတွက်ညဘက်မှာအပြင်သို့ထွက်ရန်မဖြစ်နိုင်ပြီ။တိဘက်ဒေသရဲ့ရှာတီဥရုကအပူအအေးကွာခြားမှုလွန်စွာပြင်းထန်နေ။ဤဘက်မှာအလွန်ပူပြီးညဘက်မှာရှေ့ကဲမတ်အောက်ရောက်တဲ့အထိအေးတယ်။တိဘက်မှာမြင်းဆောင်များကိုလုံချုံအောင်ခါရန်ထားပြီးအအေးလွန်တဲ့ညများမှာမြင်းများကိုမေးလင်းဖို့ပြုလုပ်ပေးရတယ်။မျိုးချင်းတဲ့တာဘူးကတဲခုအင်္ဂလိပ်မှာအစားအစာများကိုမှားယူစားတောက်ကြပြီးထောဘက်လက်ဖိအများကိုသာတစ်ခွက်ပြီးတစ်ခွက်တောက်ပြီးအေးအေးတန်ကိုကာဝယ်တယ်။ဆိုင်တွင်းမှာရှိတဲ့အချိုးစပွဲဝိုင်းများမှာခီးတဲ့တချို့ဝိုင်းရံများကိုမှားယူတောက်သုံးနေကြတယ်။မျိုးချင်းတို့ကကျောင်းတော်သားများဖြစ်တဲ့အတွက်တရေတရေတောက်ခြင်းကိုတင်းကျပ်စွာဒါမြင်ထားတယ်။ညနေတဲ့အခါတဲခုအင်ရဲ့အပေါ်ထဲအိမ်ခန့်တို့သွားကထိတ်ဆက်ကြတယ်။တာဘူးကအိယာပေါ်မှာလဲလျောင်းလိုက်ရင်ဟိုလူဝါကြီးတာဖာကခီးထွက်ရင်ဒီမျိုးကိုရောက်လာတာလား။ဒါမှမဟုတ်ငါတို့နောက်ကိုပဲလိုက်လာသလားဆိုတာတွေးရခံနေတယ်။မြို့ချစ်ကတပြင်းချပြီ။ငါလည်းမပြောတတ်ဘူး။နေရတကာမှမမေးမဆမ်းမဲစိုးတရုပ်လှုပ်တတ်တဲ့မင်းအချစ်ကိုပြင်ပေတော့ဒီလူကြီးကတိဘက်ဒေသနဲ့လိုက်ရှာပြီးသူသမီးကိုယူခိုင်းနေရင်ခက်လိုက်မယ်လို့ဆိုတယ်။တာဘူးကအေးကွာဒါဆိုရင်တော့ဒုက္ခပါပဲ။လူပါသေးသမီးကချောတော့အတော်ချောတယ်နော်။ငါတို့မှာကြာပန်းတခင်မနဲ့တွေ့ပြီးတိုင်းပြည်အတွက်လှုပ်ဆရာတွေအများကြီးရှိနေလို့နှုတ်မဆိုရင်လူပါသေးသမီးကိုငါယူရတယ်ကွာ။မြို့ချစ်ကရှိမောပြီးဒါဆိုရင်လည်းယူလိုက်လေကွာ။နောက်မှပြဿနာကိုကြည့်ရှင်းတာပေါ့လို့မြောက်ပင်နေ။တာဘူးကဒါတော့မဖြစ်သေးဘူးကွာငါအဖေကနေသူရင်ကျောင်းတော်သားမဖြစ်ဖြစ်အောင်လုပ်ရမယ်လို့အမိန်ထုတ်တာနေကျောင်းတော်သားမဖြစ်ရင်အိမ်ကိုပြန်မလာရဘူးကွာလို့ဆိုတယ်မြို့ချစ်ကတာဘူးနဲ့သူ့ရဲ့အဖြစ်ချင်းသူ့နေတဲ့အတွက်သူ့ရဲ့မိခင်ကိုတတိယမိတယ်မိခင်ကသူ့ကိုငယ်စဉ်ကလေးဘဝကပင်မွေးစားသားတယောက်လို့အတိမပြုခဲ့တယ်သူကမြမအမိခံယူထားတော့လေမြမမဟုတ်ပဲတိဘက်တယောက်ဖြစ်နေတယ်သူ့ရဲ့အဖေကစက်ပူရီကျောင်းတိုင်ဆရာတော်ကြီးမှန်ထူးဆန်းစွာတည်ရှိခဲ့တယ်ဘဝကစမ်းကြလာပေတယ်နောက်တစ်နေ့နဲ့မိုးလင်းတဲ့အခါခောက်ဆွဲပြုံးနဲ့ထောဘက်လက်ဖက်ရည်ကိုတောက်ပြီးခရီးဆက်ခဲ့ကြတယ်ညနေဆောင်တဲ့အခါမြို့သမျိုးကိုရောက်ရှိပြီးဈေးတွင်းတွင်လှည့်လည်ကြည့်ရှုကြတယ်ဈေးကိုလွန်တဲ့အခါကျောင်းသားအဆောက်အုံကြီးရှိတွင်လူအများစုဝေးနေရကိုတွေ့လိုက်ရတယ်။ချီမင်ကွင်းကိုကြည့်ပြီးဒါဘုကဟိုမှာလူတွေစွစွဝေးဝေးနဲ့ဘာလုပ်နေရလဲမသိဘူး။တွားကြည့်ရအောင်လို့ပြောရ။မျိုးချစ်ကလူစုလူဝေးရှိရာကိုလှမ်းကြည့်ပြီးမျက်မှောင်ကျုံနေ။ကိုလန်းကိုတွားကြမယ်ကွာ။တော်ကြာတမန်လောင်းရွေးဝဲဖြစ်ရင်ခတ်နေအောင်မယ်လို့ရည်ရွယ်တယ်။ဒါဘုကရီမောပြီးငါတလောက်တော့မအားသေးပါဘူးကွာ။လာပါကွာ။လောကကြီးတွေကိုဝင်ခွင့်ရတော့မြင်သမျှလေ့လာကြရအောင်လို့ဆိုရင်မျိုးချင်းတဲ့တာဘူးကလောကကြီးနဲ့အဆက်အသွယ်ပြတ်နေသေးမှကြာခဲ့ပေပြီ။ဒါကြောင့်အရာရာတွေ့နိုင်သမျှမြင်နိုင်သမျှ၎င်းတို့အတွက်အထူးဆန်းဖြစ်နေတယ်။တော်သားမျိုးရောက်ကဲ့သို့ဖြစ်နေကြတယ်။လူစုလူဝေးကြီးရှေ့သို့ရောက်တဲ့အခါလူငယ်အချို့ကကြောင်သားအဆောက်အုံကြီးရှေ့မှာမြေခွဲလက်လယ်မှာရှိတဲ့ဆက်ဝိုင်းရှိရာသို့မြားပြည့်ပြိုင်ပွဲဝင်နေကြောင်းတွေ့ရတယ်။မြားပြည့်ရန်ဆက်ဝိုင်းသုံးခုရှိပြီးပြိုင်ပွဲကျင်းပသူမှာအညိုရောင်သင်္ကန်းဝက်ဖုံကြီးပ
ပလိများဖြစ်တဲ့ဖုံကြီးပလိတအူးကဆာရွက်ထဲရှိအမြေများကိုရွတ်ပြီးတဏီကုံများပြစ်ပြိုင်ပွဲဝင်နေထဲမှာဆက်ဝိုင်းသုံးခုရဲ့ဘိုးချက်ကိုမထိမှန်ပဲဆက်ဝိုင်းတစ်ခုရဲ့ဘိုးချက်ကိုပဲထိမှန်သေးတယ်။ဒါကြောင့်အထူးကြောင့်သောများပြစ်သမားပွဲကိုစီချင်းကိုပဲပေးရတော့မှာပဲလို့ပြောရမျိုးချင်းတဲ့တာဝူရဲ့စိတ်ထဲမှာထိုမျိုးမှရှိတဲ့မြားသမားလူငယ်များကိုလွန်စွာအထင်သေးသွားတယ်။နေသူရင်ကျောင်းတော်သားများအနေနဲ့ဆော့ဝိုင်းသုံးခုစလုံးကိုထိမှန်အောင်ပြစ်ခတ်နိုင်မယ်လို့ယူဆတယ်။အထူးကြောင့်ဆုံးမြားပြစ်သမားပွဲကိုရရှိတဲ့လူငယ်ကလေထဲမှာခုန်ပြန်ပြီးလက်သေးလက်မောင်းတန်ကငါလိုလိုစပူမှရှိမလားဟဲ့လို့ချွေးချော်နေတယ်။တာဘူးကထိုလူငယ်ရဲ့အမူအရာကိုကြည့်ပြီးစိတ်ထဲမှာမယိုးမယွာဖြစ်လာတယ်။ဒီလောက်ညံ့တဲ့မြားသမားကငါလိုလိုစပူမှရှိအောင်မလားတဲ့မရှက်ဘူးလားမသိဘူးမျိုးချစ်ငါဝင်ပြိုင်ကျင်နေကွာမျိုးချစ်ရဲ့စိတ်ထဲမှာမယိုးမယွဖြစ်နေတော့လေတာဖို့မင်းစိတ်ထိုင်စမ်းပါကွာပြိုင်ပွဲမြင်တိုင်းဝင်ပြိုင်ရင်ပြဿနာတက်လိမ့်မယ်တိတိချာချာမေးမြန်းကြည့်အောင်လို့တတိပေးတယ်တာဖို့ကအလင်းအမြန်ခေါင်းငိန်ပြီးငါတလောက်မညံ့ပါဘူးမျိုးချစ်ရာမေးမြန်းကြည့်ပြီးမှပြိုင်ပွဲဝင်များပါငါတို့ဝင်မပြိုင်ရင်ဒီမျိုးကလူတွေမြားသမားဆိုတာဒီလောက်ပဲထီအောင်ပြင်နိုင်တယ်လို့ထင်သွားလိမ့်မယ်လို့လူအုပ်ကိုကာယံထားတဲ့ဂျုံမျိုးကိုကြော်လာပြီးဖုံကြီးပလိတူဦးအနည်းဆိုသွားကကျွန်တော်မသိလို့မေးပါရစေဒီပြိုင်ပွဲမှာအနိုင်ရတဲ့သူကိုတမလောင်းရွေးပြီးမိမသားပေးမာလာလို့မေးမြန်ရဖုံကြီးပလိကကြာဘူးရဲ့အမေကြောင့်ရှီမော်တယ်မင်းတို့ကိုမိမပေးစားရအောင်ငါတို့မှသာသမီမှမရှိတာပါရီလာမင်းနေရာလဲလို့ရေရော်ရာတာဘူးကလက်ဖြောက်တီးပြီးဟုတ်ပြီမိမပေးစားလို့ဆိုရင်တော့ကျွန်တော်လဲမြားပြစ်ဝင်ပြိုင်ပြရစေကျွန်တော်မြားကောင်းကောင်းပြစ်တတ်ပါတယ်ဒီမျိုးကလူတွေမြားပြစ်တာတင်ရန်လို့ဝင်ပြိုင်ရတာပါလို့ဆိုရာဖုံကြီးပလိတ်များကတာဘူးရဲ့ပုံတန်းကိုကြည့်ပြီးရှီမောလိုက်တယ်လေလုံးကတော့အတော်ထွားတဲ့ကောင်းပဲဟဲ့ပြိုင်ချင်းရင်ဝင်ပြိုင်ပေါ့ကွာပြိုင်ပွဲမှာချိမှန်အောင်မပြင်နိုင်ရင်အများရဲ့လောင်ပြောင်တာခံရနိုင်မယ်လို့ဆိုတယ်။တာဘူးကပြစ်မှတ်ကိုချိမှန်ယုံတာမကဘူး။ပြစ်မှတ်ရဲ့ဘိုလ်ချက်တက်တဲ့ကိုချိမှန်အောင်အသာလေးပြပြမယ်လို့ဆိုတယ်။၎င်းရဲ့စကားကိုနားထောင်နေတဲ့ပရိသတ်များကတမျိုးသားတွေလေလုံးထွားတယ်ဟဲ့အပြောမဟုတ်ပဲအလုံးနဲ့တက်တည်ပြပါလို့အော်ဟစ်ကြတယ်။တာဘူးကပရိသတ်များကိုစကားမတုတ်ပြန်တော့ပဲဖုံကြီးပလိတ်ရဲ့လက်မမြားနဲ့မြားတန်းကိုယူပြီးပြစ်မှတ်ကိုထိချစွာချိန်ရွယ်ခြင်းမရှိဘဲဇက်ခနဲလမ်းပြလိုက်ရာပြစ်မှတ်ရဲ့ပုံချက်တက်တဲ့ကိုမြားဆိုင်ဝင်သွားသဖြင့်လူအလုံးတအံ့တအောဖြစ်သွားကြတယ်။ဟာဒီကောင်အတော်လက်ဖြောင်းပါလားချက်ကန်းဆန်အိုးတိုးသွားတာထင်နေစသဖြင့်တယောက်တစ်ပေါက်ပြောဆိုတယ်။တာဘူးကရှီမောပြီးချက်ကန်းဆန်အိုးတိုးတာမဟုတ်ဘူးဗျဒီလိုပြစ်မှတ်မျိုးကိုတရင်တို့ထပြအောင်ဘ ਹੁ ချက်မှာဆွဲအောင်ပြင်နိုင်တယ်လို့ဂျုံဝါကကြံပြင်းမဲ့တစ်ခုကိုမြားနဲ့မြားကိုစထုတ်ပြီးဆက်ခနဲဆက်ခနဲပြစ်ထည့်ရမြားနဲ့မြားကပြင်းမဲ့ရဖို့တည်တည်တွင်တချောင်းပြီးတချောင်းဝင်၍တွာရပရိသတ်များကလက်ခုပ်လဝတီးပြီးမြားဝိဇာဟဲ့တကယ်မြားပြစ်လက်ဖြောင်းနေသူပဲမြားဝိဇာနဲ့ထိုက်တန်ပါပြီလေလို့ချီးမွမ်းကြတယ်မူလားကပြင်းမဲ့တစ်ခုကိုထိမှန်အောင်ပြစ်ခတ်နိုင်တဲ့စီချင်းဆိုတဲ့လူငယ်ကတာဘူးကိုမချေမနှက်ကြည့်ကတာဘူးဝင်မပြိုင်လျင်မြားဝိဇာဘွဲကိုလူငယ်ရရှိမည်မဟုတ်ပါလားဒီခါမှာဖုံကြီးပလိတ်များတာဘူးရဲ့နေကိုရောက်လာတယ်မြားဝိဇာဘွဲပေးဖို့ကျုပ်တို့နဲ့ဆင်မြင့်ဘော်ကိုလိုက်ခဲ့ပါလို့ဆိုရတာဘူးကဖုံကြီးများနောက်သို့လိုက်ပါခဲ့တယ်ဖုံကြီးများကတာဘူးအားကျောက်သားအဆောက်အုံကြီးတွေသို့ခေါ်ဆောင်ခဲ့တယ်အဆောက်အုံကြီးတွေတွင်ခမ်းမဆောင်ကြီးတစ်ခုရှိပြီးခမ်းမဆောင်အဆောက်မှာဆင်မြင်းတစ်ခုရှိတယ်မြို့သူမြို့သားအချို့ဆမ်းမဆောင်တွေသို့လိုက်ပါခဲ့တယ်ဖုံကြီးများကဆင်မြင်းဘော်သို့တာဘူးအားခေါ်ဆောင်လာတယ်တာဘူးကဂုံယူဝင်ကြွားစွာနဲ့ရှင်ကိုကော့ပြီးဆင်ဘော်သို့တက်လာတယ်ဆင်ဘော်မှာအသင်ဆောင်ကျူနေတဲ့ဆရာတော်တစ်ပါးရှိတယ်ဆရာတော်ကငွေကလက်တွင်တင်ထားတဲ့အထူးခြားဆုံးမြားဝိဇာဟုတဲ့စရန်းပါတဲ့ဆလွယ်ကိုတာဘူးရဲ့ကိုတွင်ဆူချပေးလိုက်တယ်။ပရိသတ်များကလက်ခုပ်တစ်ဖြောင်းဖြောင်းတီးပြီးအားပေးကြတယ်။ဒီအခါဖုံကြီးများကဆင်မြင့်တနေရာမှာရှိတဲ့တံပီလိုကြီးကိုဖွင့်ကာတ
တန်ချက်အင်ဂျီတန်ချက်အုတ်ထုတ်တန်ချက်ဒုက္ခစတဲ့သစာပလာများနဲ့လက်နက်များကိုယူဆောင်နေတာပူးကတန်ချက်ကအင်ဂျီနဲ့လက်နက်များကိုချီကာလွန်စွာတဘောချသွားပြီးဖုန်ကြီးအားကပ်၍ဂျာတွေကမြားဝိစာကိုချင်းမဲနဲ့ဆူတယ်လားလို့တီတိုးမေးမြန်းလိုက်တယ်ဖုန်တော်ကြီးကခေါင်းခါပြီးမောင်ရင်ကဒါတော့မသိဘူးလားဂျာဟာကင်းဆောင်ဖို့ဝေးရမယ်အဝယ်စားတွေလေးလို့ပြောတယ်တာဘူးကမျက်မှောင်ကြုံပြီးကင်းဆောင်ဖို့ဟုတ်လားကင်းဆောင်ဖို့ကဘာတူလဲလို့မေးမြန်းရဖုန်ကြီးများကတာဘူးကိုအံ့ဩစွာကြည့်ပြီးမောင်ရင်ယူနေပြီလားကင်းဆောင်ဖို့ကမောင်ရင်ပေါ့ဒီနေ့ကစပြီးမောင်ရင်ကဒီမျိုးရဲ့ကင်းဆောင်ဖို့လေးလို့ဖြေရတာဘူးကဆင်အောင်တည်ရနေတဲ့မျိုးချစ်ကိုတစ်ချက်လမ်းကြည့်ပြီးခေါင်းကုတ်ခါဟာကျွန်တော်ဘာဖြစ်လို့ကင်းဆောင်ပုံဖြစ်ရမှာလဲဗျလို့ရေရော်တယ်။ဖုန်ကြီးများကမောင်ရင်ဥကြောင်ကြောင်လုံးမနေနဲ့ဒီမျိုးမှာမြားဝိစာပွဲရတဲ့သူဟာကင်းဆောင်ပုံလောက်ရတာထုံးစံမယ်။တကယ်တော့မြားဝိစာပြိုင်ပွဲကကင်းဆောင်ပုံရွေးချယ်တဲ့ပွဲပဲ။ကျုပ်တို့မျိုးဟာတရုတ်တပုံလေးရန်ကိုစိုးရိမ်လို့ကင်းဆောင်ပုံရသူရွေးချယ်ပြီးမြို့ပြင်မှာစောင့်ချက်ခိုင်းတာဆယ်နှစ်ရှိသွားပြီ။မောင်ရင်အရင်ကကင်းဆောင်ပုံဟာတေးဥတပုံအဖွဲကတက်လို့တည်သွားပြီ။ဒါကြောင့်ကင်းဆောင်ဖို့အတွက်ထပ်ရွေးတာလို့ဆိုရ။တာဘူးကဒီခါမှပင်အခြေအနေကိုနားလေသဘောပေါက်သွားတယ်။ဟာဒါဆိုရင်ကျွန်တော်ကိုခွင့်လွှတ်ပါ။ကင်းဆောင်ဖို့လို့ကိုကျွန်တော်လုံးဝလက်ခံလို့မဖြစ်ဘူး။ကျွန်တော်မှာအလွန်အရေးကြီးတဲ့အလုပ်တာဝန်တွေရှိသေးလို့ပါလို့တောင်းပန်ရ။ဆရာတော်ကြီးကလွန်စွာထောသာထားသွားတယ်။ဟာကောင်မင်းငါတို့ကိုအယူလုံနေတာလားကင်းဆောင်ဖို့မလုပ်ရပဲဘာလို့မြားဝိစာပွဲယူရတာလဲလို့ချိန်ပေါင်နေဒီခါမှာနိုးချစ်ကတာဘူးရဲ့အခြေအနေမှန်မှန်သိတဲ့ဖြင့်ဆင်မြင့်ပေါ်သို့ခုန်တက်လာပြီးလက်ကပြတယ်ဒီလိုပါကျွန်တော်တို့ကစက်ပိုလီချောင်းကနေသူတွေချောင်းတော်သားတွေပါချောင်းတော်ကပေးလိုက်တဲ့အလုပ်တာဝန်တွေကြောင့်ခရီးသွားနေတာပါဒါကြောင့်ကင်းဆောင်ဖို့ရသူကိုလက်ခံလို့မဖြစ်တာပါလို့ပြောရဆရာတော်ကြီးကဒေါသတကြီးနဲ့ကင်းဆောင်ဖို့ရသူကိုလက်မခံခြင်းပဲဘာဖြစ်လို့မြားပြည့်ဝင်ပြိုင်တော်ကိုဖျက်လို့ဖျက်စီးလှုပ်ရတာလဲမရဘူးဟဲ့ကင်းဆောင်ဖို့မလုပ်ချင်ရင်တော့မင်းတို့ကိုဒီနေရာကခွာခွင့်မပေးနိုင်ဘူးလို့ပြောဆိုတယ်